မင်္ဂလာပါခင်ဗျာ။ဗာမီစကိုက်ကနေပြန်လဲကြိုဆိုပါရယ်။ဒီနေ့ကျွန်တော်ကဘွေထောင်ကန်းသားလမ်းမှာတငယ်ချင်းမိသားစုစုံတဲ့ခါကြရင်ဘလို့မုတ်လေးရေးစားမယ်ဘလို့ပုံစံခြေလို့ရမယ်ဆိုတော့ကျွန်တော်ကဒီနေ့ကိုယ်တိုင်လိုက်စားပြီးတော့ပြသမှာဖြစ်ပါရယ်။ဆောင်းတော်ကကျွန်တော်ဗီဒီယိုပြခဲ့တဲ့အချိန်ပဲပေါ့နော်။ကန်းသားလမ်းကညနေပိုင်းဆိုရင်တော့ကျွန်တော်ဆန်းဆက်လေးကြည့်ရင်လည်းအဲ့လိုခြေလို့ရရယ်။အဲ့တော့ကျွန်တော်အတူတူမုတ်လိုက်စားဖို့တက်ဖို့လဲလိုက်ခဲ့ပြပါမခင်ဗျာ။တွားကြမယ်နော်။ဟာကျေးဇူးပါ။ရင်းနေအေးဝါပဲ။အဲ့တော့ဒါစတတာအနေနဲ့ကျွန်တော်ကြံရည်လေးတောက်လိုက်တာပေါ့နော်ဒီမှာတော့ဆိုင်နဲ့အများကြီးပဲအများတော်အဖြစ်ကအကင်ဆုံးဆိုင်တွေများတယ်အဲ့လိုအသားအကင်တို့ပြီးတော့အဲ့လို sausage တို့ပြီးတဲ့ခါကျတော့ကျွန်တော်တို့ဒီမှာအထောင်းတို့အတုပ်တို့အဲ့လိုဟာလေးများရခင်ဗျအဲ့တော့ကျွန်တော်နည်းနည်းလိုက်ကြည့်ကြရမယ်အဲ့တော့ကျွန်တော်ရင်တော့ဒီမှာရွှေလက်ရစက်သားကြောင်ငုံကြောင်စားပါမယ်မတိပါကိုကြီးပြောတာအပိလောငုံကြောင်ငုံကြောင်စားချင်တာဟုတ်ကဲ့ဟာအပိမအပိမတကောင်စားပါဒါစီဘူးချင်နော်ဟုတ်ကဲ့ဒါစီဘူးဆိုင်ရှင်ကကျွန်တော်ဒီမှာစားလွယ်အောင်လို့ဆိုပြီးတော့ချင်းလေးနဲ့တို့လို့လွယ်အောင်လို့လုပ်ပေးတာကျေးဇူးတင်ပါတယ်နော်ကျက်စီဘူးကြီးကောင်းလားတော့ကျက်စီဘူးကြိုက်ရကျွန်တော် What ဘူးလေငုံရောက်သွားကြတယ်။အသားတော့စားလို့ကောင်းတယ်။ဒါမဲ့ဖိုင်အသားနည်းတယ်ပေါ့နော်။ဘာလို့ငုံကတဲသေးလေးရော။အကျိုးနည်းနည်းများပါ။ငုံကြော့နဲ့ကြက်ကြော့လေးနည်းနည်းစားပွားရည်ဆိုတော့ဆက်သွားမယ်။စိုင်နံပါတ်လေးကတော့ရွှေလက်ရာကြက်သားကြော့ငုံကြော့ဆိုတဲ့စိုင်လေးပါ။တူကဒီကျွန်တော်ဆက်ဆချင်းဝင်လာတဲ့ထိတ်နိုင်လေးမှပဲရှိရခင်ဗျ။မာရီဘဇွန်ကြော့ဘလို့ရောင်းလဲ။ဒါခုလောက်ပဇွန်ကြော်ဆွဲတဲ့အတိုင်းအနိုင်တရမှုနေတာကျွန်တော်ပဇွန်လည်းကြိုက်တဲ့လူရပါတော့လေနည်းနည်းပိုင်းဆိုတော့ကွာတော်တော်လေးလူစီရယ်ဒါအောင်ကျွန်တော်ဒါဒီချိန်ပိုင်းလူတိတ်မစီပိုပဲကျွန်တော်အလေလောက်ဆိုရင်ပို့ပြီးတော့လူစီရယ်လမ်းလျှောက်နေဗိုင်လေးနည်းနည်းဖတ်ဆာလာပြီဆိုတော့ကျွန်တော်ဒီမှာရခိုင်ကြက်တောက်ဆန်းငားကင်ငားခဲ့ဘက်တံမြာပေါင်းကြောက်ပြူသူရခိုင်မိုးတီတောက်ပါမယ်ဓမ္မထိုင်လေးရတယ်အန်တီဓမ္မထိုင်ပါလဲမောင်လေးဓမ္မထိုင်လေးရဓမ္မထိုင်လေးရဓမ္မလေးရတယ်ဓမ္မထိုင်မဟာအုံကဗိုင်စာစာနဲ့အာပြီးရင်ရခိုင်အတုပ်လေးနဲ့ကျွန်တော်စားလိုက်ပါဦးမယ်ဟောအရှိမဟုတ်မစားနေတယ်ဒီမှာသချင်းဖြုတ်ပေးရကတာနားထောင်လေးရကျွန်တော်ပြမယ်ပါမယ်လားသချင်းတောက်တောင်းမိုက်တဘုတ်ဘယ်လိုရဲဘယ်လိုမမချင်းမင်းကြီးညူကြီးလူရဲမင်းတို့ဆိုင်နေဘုမကျွန်တော်ထိုင်နေတော့သချင်းနဲ့ကတာနဲ့ပွက်တည်ပဲဒီသာဦးအပေါ်နည်းနည်းရောက်တယ်နည်းနည်းလေးစတယ်လက်ချင်းမင်းလို့ရလားရပါပေါ့ကျွန်တော်ငငယ်ရဆိုဒီတချင်းတွေပဲကြီးလာတာကျေးဇူးပါ
我现在喝酒呗。他有的呀，你在这边还叫这还是三宝呢，懂了吧？实在就是真实就是咋了休息一下呢，你妈的路真的年龄跟实在几不外说人你还不要讲我把个干那两把个带带里干那把个带带里的皮皮呢摊路来搞呢比如真的非亚里巴里面的当然后面把给你呢对上一点吧，那把到干那两不上干那两拉皮就是白里亚的我们有没有皮皮外面吧，那哎呦打扰已经走这还目的的就能买它吧，别没精力的他现在在这边人家叫我们转台哎呀问啥来呀嘛我谁进来的没来我阿塞等下呗，某地里啥，可以到里啥，写呗。嗯，真的好啥个也。去上你家家咯，那趟我阿姐，一般某地家家，那趟我接白装，我陪了白去呢。哎呦，我真的那比较，那给你留多少呢？来开房去呢？轻松啊，对吗？好，阿斌哥，好，好，这个今天买那边好，是吧？今天买你那边。我今天拿把你那点。OK 啊。阿斌家哦，好，这个来啥都讲你好，打你了，不打。打没啊？湖北省打没？算算，那是你呀。好，呀，那牛肉要来没？那那处理要啥来没？对面啊？啊，好啊，好个，不拉来过一回。好个吧？啊，第一站你也吃啥的？啊，第一票你问到了没？买不了羊嘞？再换了八大道，八大道那趟，八大道那趟你好，看没啊？哦，三个啊。对，啊是真的，淘宝店里得快了，好个。那他真的臭小妹呢，奴隶小妹好个呀。我妈呀，人家傻逼娃呀，真的，也看某队呢，谁有都在呀，然后写三百封条吧。给嘛看面，好给，好给吧。你看，也有送没？就那独孤杀进来给你们买来的。哎喽，上那我就那买他的，给你就那买三的三嘛，就来比哦，三万没，比哦比亚的当然七没吧？七啊，好多。刚才恁来还讲，比亚当然给你三也排骨哦，龙啊，修订的吧？那包括你妈叫路湖北干的，你还不送你的修来排骨，比亚还讲就那路，人家给你做的哎路，人家实在了解呢，大外飞的龙啊的。两大里哦，那我买的。哎咯，这个路子嘛叫三道里呀，叫做宝满山的，叫做南北水库山的在着。今天那名也名的，嘛不着。今天叫做大公路大金山的那路边啊，到那跟人过来拉车也名路，公路那偏点讲，啊跟地方那三道的行动里呀，那那里有名的。哎咯，这个路等下今天米大水，大家伢们是有名啊，第三里嘛车间的路始终人家说的喏，你看那两里，不知道看那两里哪个叫做哦，要跟我们北京嘛，嘛不着。今嘛来路过那两里小院的，跟里啥边啊的到那车路也买。哎，咱那不就来咱那马上得来到没？那来咱那北山里北边，咱那靠旺那头，晒到三级别吧哦，哒哒。